ဒီရပိုင်းတွင် AR တိုင်းဒေသကြီးလင်းမျက်နှာမြို့နယ်တွေက IW ကျေးရွာမှာငဝင်မြကံမှာတဖြည်းဖြည်းဖြိုကျလာနေလို့လူနေအိမ်တွေပြောင်းရွှေ့နေရပါတယ်ဒီသတင်းကိုတော့ဒေါက်ခင်ယူပါကတင်ဆက်ထားတာဖြစ်ပါတယ်ခင်ဗျာအေရဝတီတိုင်းဒေသကြီးလင်းမျက်နှာမြို့နယ် IW ကျေးရွာကငဝင်မြကံပါဆောင်နေရာတွေမှာမြေကြီးတွေအကွက်ပြီးကံမပြိုကျတာတွေများနေတာကြောင့်နေအိမ်30ကျော်ဒီရပိုင်းအတွင်းရွှေ့ပြောင်းနေရပါတယ် IW ကျေးရွာကိုဖျက်သွားတဲ့ငဝင်မြကံပါဟာဒီဇင်ဘာလ23ရက်နေ့ကစပြီးမြေကြီးတွေကွက်အပ်လာတဲ့အတွက်ညာရင်းချင်းလူနေအိမ်6လုံးရွှေ့ပြောင်းခဲ့ရပြီး14ရက်နေ့မနက်တနာရီလောက်မှာတော့အဲ့ဒီနေအိမ်နေရာတွေလုံးဝပြိုကျသွားခဲ့ပါတယ်ဒီကောင်းနေရာကောင်းတဲ့အတွက်ဒူချန်နယ်မှာခက်ခနေရာထိုင်ရတယ်ပေါ့နော်ဟိုနောက်တော့လေသူအရာလေးစီစဉ်ပေးမယ်တော့ပြောကြတာပဲကျွန်တော်တို့ကဖြစ်စီနေတော့လောလောဆယ်ကတော့ဟိုစားဝတ်နေရေးကတော့အသာသာပေါ့ဟိုဟိုပါလေအိချမ်းရလေးကိုလောလောဆယ်လူချင်းနေပေါ့အဲ့ဒါကံပါပြိုကျသွားမှာနေအိမ်ပါသွားလို့နေစရာလုံးဝမရှိတဲ့သူတွေနဲ့လောလောဆယ်ရွှေ့ပြောင်းမှုလုပ်နေရတဲ့သူတွေကတော့သူတို့အတွက်နေထိုင်မှုအမြင်နေရကိုသက်ဆိုင်ရာအစိုးရကစီစဉ်ပေးဖို့မျှော်လင့်နေကြပါတယ်လက်ရှိလူဦးရေ150ကျော်လောက်ရွှေ့ပြောင်းနေကြတာဖြစ်ပြီးသူတို့ကိုဒေတာတွင်းကအလူရှင်တွေတက်နိုင်တဲ့လူတန်းမှုတွေရှိနေပါတယ်။လုံးဝရမယ်ဆိုရင်ကျမတို့တော့ခုနေရာတော့ဆက်ပြီးပြောသွားမယ်ဆိုရင်တော့နေရာမရှိတဲ့အတွက်နေရာလေးလိုချင်တယ်ပေါ့။ကျမတို့တော့ခုနေရာတော့လောလောဆယ်ကိုယ့်အကူဘာမှလောက်ပါမှဖြစ်တဲ့ကကြတော့ဒီဘက်ထဲမှာဒီဝိုင်းဝန်းပြီးတော့ခမင်းတို့ဒီဘက်ကနေလောက်ပြီးတော့အင်တာဗျူးကျွေးရအောင်စုဟာအင်ဂျီ1500ကျော်ရှိပြီး2010တုန်းကလည်းခုလိုကမ်းပါပြိုကျခဲ့ပူပါတယ်။ဒေတာကနေကတော့ခုလိုကမ်းပါပြိုကျတာတွေများများလာတဲ့အတွက်တရွာလုံးပျောက်ကွယ်သွားမှာကိုစိုးရိမ်နေကြတာပါ။ကျွန်တော်ရွာပတ်ဝန်းကျင်မှာရှိတဲ့မြေကြီးကတေကောက်တိန်းတရာပတ်ဝန်းကျင်လောက်ဖြစ်နေတဲ့အခါကျတော့အဲသူတို့34လုံးကိုထားဖို့အတွက်တေကာခွဲလောက်လူမှဖြစ်ပါတယ်လူမဲ့ဆိုအဲ့အတွက်ကိုအလူရှင်ကျွန်တော်လောထဲမှာအပူပြင်းရှာနေတဲ့အပိုင်းရှိပါတယ်လက်ရှိရွှေ့နေရတဲ့အပိုင်းတွေတော့အလုံးပြင်းပြထားပြီမနေ့ကဆိုမြေကြောင်ဖြိုးရနေလဲလာပြီးကြည်ပါတယ်ဟင်္ဒရာခရိုင်ကမြေကြောင်ဖြိုးရဟုတ်ကဲ့လာကြည့်ပြီးတော့သူတို့လည်းတင်ပေးဖို့ရဲ့ဒီမြေကြောင်နဲ့ပတ်သက်လို့ထိမ့်သိမ့်မှုအကြီးစားထိမ့်သိမ့်မှုလုပ်ဖို့အတွက်ပါသူတို့ဆက်ပြီးဆောင်ရွက်ပေးပါမယ်လို့ပြောပါတယ်။မြန်မာနိုင်ငံတွင်စီးစင်းနေတဲ့မြေချောင်းတွေကိုထိန်းသိမ်းဖို့လိုအပ်နေပြီးမြေကမ်းပါပြိုကျမှုတွေနဲ့မြေချောင်းပြောင်းလဲမှုတွေနှစ်ဆင်ဖြစ်ပေါ်နေတာကြောင့်မြေကမ်းပါနေထိုင်တဲ့ဒေသခံတွေရဲ့အိုးအိမ်ဆိုးရှုံးနှိမ့်နှံမှုတွေရှိနေတာပါ။ကျွန်မခင်ပါပါရှင်။